ရိတ်သက်များအားလုံးပဲမင်္ဂလာပါရှင့် AMI Hobby Season ကနေပြန်ပြီးတော့ကြိုဆိုပါရစေ။ကျမကတော့မျက်လေးဖြစ်ပါတယ်။အေးโอเคပါ။ကဲကိုကျွန်ရင် Congratulation ပါ။နောက်ဆုံးတော့ New Gaze အမ် New Gaze မှန်သွားတယ်ကဲ။အဆင်ပြေလား bro ။မပြေပါဘူး။စေးထိုးနေကြတော့အဲ့လိုပဲနှစ်ယောက်ခရတယောက်ကစေးထိုးနေကြတကယ်တကယ်ကြောက်နေပြီ။ကဲလို့ဒီတစ်ပတ်မှာရောဖာဘောရေးချယ်ထားလဲပြောပါ။ဒီတစ်ပတ် Premier League ပေါ့ Premier League မှာဒီပရိသတ်တွေအားလုံးစောင့်ကြည့်မယ်ပွဲပေါ့ဟုတ်ကဲ့အဲပွဲတော့ Villa နဲ့ Arsenal ပွဲပေါ့ညာ7နာရီကဲမယ်စနေည7နာရီအဲတော့ Villa လည်းကောင်းနေတယ်တော်တော်လေးကိုကောင်းနေတယ်ဒီ AI ဆိုတော့လည်းပြောရအရှိန်ရနေတယ်ပေါ့အဲ့နောက်တင်းစုံကြပြီအဲတော့ဒီအတင်းဟိုဒီပွဲမှာပေါ့ဘယ်လိုတို့နိုင်မလဲပေါ့အဲ့တော့ကိုတို့နည်းနည်းစကားပြောကြတာပေါ့အဲကဲဟုတ်ပြီကဲကိုဂျုံကြီးမေးချင်တာရှိ Astro Villa နဲ့ကဲနောက်ပြီးတော့ဘာဖြစ်တယ် Arsenal ကဲ AI နဲ့တွေ့ပြီကိုကြီးသူရဲ့အရင်ကအာဆင်နယ်ရဲ့နီးပြဟောင်းကဲအမ်မရီကဲဘလိုတွေလုံးမလဲကြီးမပြောပါအောင်အချိန်ကတော်တော်ကြာသွားပြီဘာလို့ဆိုတော့ဒီအာဆင်နယ်နီးပြကသူအာဆင်နယ်ကိုကန်ရတဲ့အချိန်နဲ့အခုချိန်နဲ့တော်တော်ကွာနေပြီပေါ့နော်အဓိကတစ်ခုပြောချင်တာတော့ဒီသူအာဆင်နယ်ကိုကန်နေတဲ့အချိန်တုန်းကဒီအာဆင်နယ်ကသူကန်သွားတစ်နှစ်ပဲလေချိန်တစ်နှစ်ပဲဆိုတော့တိတ်တော့မသိတာလိုက်ဘူးပေါ့နော်ဒါပေမဲ့သူတခြားအသင်းတွေမှာတော့သူဆွဲပြနိုင်တယ်အခုဆိုရင်ကျွန်တော်အက်စထရာမီလာမှာဒီအခုဘယ်လိုပြောကျွန်တော်တို့ဒီဖန်နေကြမှာတော့ခေါ်တော့ဥနိုင်ပါအဲဥနိုင်လို့ခေါ်တပြေးပြေးချင်းလှုပ်ပြဟုတ်ပါတယ်သူအခုဆိုအဆင့်3ကိုရောက်လာပြီဟုတ်တယ်အာဒီအခုအပေါ်ကသူအဆင့်တက်ကအာဆင်နယ်နဲ့သူတွေ့မယ်အသင်းဟောင်းသူကိုင်ငယ်ဘူးရဲ့အသင်းဟောင်းသူ့ကိုဘယ်လိုပြောမလဲခေါ်ပြီးတော့ပြန်ပြစ်ခဲ့တဲ့အသင်းခေါ်ပြီးပြန်တော့တနည်းပဲကြာတရားလေးတနည်းပဲတနည်းပဲခေါ်ပြီးမလို့တော့ဆိုပြီးပြန်ပြစ်ခဲ့တဲ့အသင်းအဲ့တဲ့ကိုသူအိမ်ခွင်းမှာပြန်ရင်ဆိုင်ရမယ်အာအသင်းနှစ်သင်းလုံးကလည်းအကောင်းဆုံးပုံစံရှိနေတယ်ပြီးခဲ့တဲ့ဘက်ကလည်းဒီအမှတ်ပြီးကိုစီရလာတော့ဗောနော်ဆန်နယ်လည်းနိုင်ွယ်ရတယ်ဗီလာဆိုလည်းသူအိမ်ခွင်းမှာမန်စီးတီးလိုအသင်းမျိုးခိုင်ချရိုက်ထားခဲ့တာတော့ပရီးမီယာလိ30ချန်ပီယံအသင်းကိုဂွာဒီယိုလာကင်နေတဲ့အသင်းကိုတောက်မင်းမကောင်တောက်ချရတယ်အဲ့လိုမျိုးဆိုတော့ဘလို့မှလုံနိုင်ဗောနော်သူအိမ်ခွင်းမှာပြတ်တက်နေအခုဒီအာဆင်နယ်အိမ်ခွင်းမှာသူထပ်တွေ့ပြန်ပြီဟုတ်တယ်ဒီရာဒီအိမ်ခွင်းအကောင်းဆုံးအသေးလေးထဲမှာတသင်းပါတော့ဗီလာဟိုလက်ရှိဘွားစင်ဆက်လေးပြီးသွားပြီအင်ဂွင်း9ပွဲကစားပြီးအချိန်မှာဗီလာ9ပွဲလုံးရာနှုန်းပြည့်နိုင်လာတယ်ဟုတ်ပါဟုတ်ကဲ့နိုင်လာတော့ကြီးလဲနိုင်လာတယ်အကျိုးမြတ်တွေလည်းအပြည့်ပေးရရမှတ်တွေလည်းအပြည့်ယူလာနိုင်တယ်ဆိုတော့ဒီဘွဲမှာအာဆင်နယ်အနေနဲ့တော့ရုန်းကန်ရမယ်ထင်တယ်အဓိကတော့ကွင်းအနေထားရအောင်နော်ဗီလာပတ်ဆိုတဲ့ကွင်းနံပါတ်အလကားပေါ်လာတော့မဟုတ်ဘူးပေါ့နော်သူကသူဟိုအာဆင်နယ်ကဘာလဲဖြစ်နေမန်စီးတီးတောင်မရတာဟုတ်တယ်ဆိုတော့အဲ့လိုပြောလို့မရပါဘူးမန်စီးတီးကအာဆင်နယ်လည်းနိုင်လာတာပဲဆိုတော့ဒါအရှိအရှိတရားတော့ကျွန်တော်တို့ပြောရမှာလေဟုတ်တယ်ဟုတ်တယ်ဆိုတော့ Villa Park မှာဒီကျွန်တော်တို့ Artita ရဲ့ Arsenal ဘာလို့ပြနိုင်မလဲဒါပေမဲ့ကျွန်တော်တစ်ခုသတိထားမိတာ Arsenal အဆင့်တက်တာရောက်နေတာဗျာ Premier League ရဲ့ထိပ်တန်းခိုးသွင်းရှင်ဆယ်ဦးဆင်းရဲနဲ့မှာအဲ့ဒါကတော့မရအောင်ဘူးသိတယ်ထင်နေတယ်စပါစာမြင်နေရနေတယ်ပြောတော့မယ်ဆိုတော့ဟိုဟာ Villa ရဲ့ကစားသမားနှစ်ယောက်ပါတယ်ထဲမှာရှိတယ်ဟုတ်ပါဆိုတော့ကျွန်တော် Viking ရှိမယ်ဟုတ်ပါတယ်တော့ကျွန်တော်ဒီဟိုကလေဘာကူစင်ရံပြောင်းလာတော့တော်တော်ရှိတယ်ဟုတ်ပါဆိုတော့ဒီနှစ်ကောင်လုံးကကွဲဖြီကိုတကယ်ပြောင်းလာနိုင်လက်ရှိလက်ကိုတွေရနေတယ်ဆိုတော့ Villa Park မှာအာဆင်နယ်တော်တော်ရုံးကြရမယ်ဟုတ်ကဲ့ဟုတ်တယ် Villa ကကိုကြီးပြောသလိုအိမ်ကွင်းနေစတိုင်နိုင်ထားတယ်ခုနကွဲရှိတာခုနကွဲလုံးနိုင်ထားတဲ့အသင်းတတိယကောင်နဲ့အသင်းကဲနောက်တသင်းအာဆင်နယ်ကဲကိုရီးယားစင်ပြိုင်ကြီးကခုချိန်မှာအချိန်ရနေပြီလားသိချင်ပါတယ်ကိုပြည့်ရေအာဆင်နယ်ပေါ့အာဆင်နယ်ကအခုလက်ရှိအချိန်လုံးရနေတာပေါ့ဒီအာဆင်နယ်ကန်ကောင်းလာလည်းပါတယ်ဒီပြိုင်မဲ့အသင်းတွေကအမှတ်လျော့တယ်အဲ့အချိန်မှာသူကဒီပြောရရင်ဆုံးမပြောသလိုပဲကန်ကောင်းနေတယ်ပြီးခဲ့တဲ့အပတ်ပွဲမှာလည်းဒီပြီးကန်ညီကိုနဲ့သူနိုင်သွားတယ်ပေါ့ဟုတ်ကဲ့အခုလက်ရှိခြေစွမ်းတော့ဒီအာဆင်နယ်ကဒီပြိုင်မဲ့တဲ့စိုင်ပေါ့ကိုအစ်စ်မြင့်တော့ကိုလည်းခံစားရတယ်ပေါ့ပြီးခဲ့တဲ့ကလည်းသူခံမျိုးွားပြီသူပဲဥဆောင်တယ်သူပဲကျန်ခဲ့တယ်ဒီနေ့ကဘယ်လောက်မှမသိဘူးအဲ့တော့အားလုံးစောင့်ကြည့်နေကြရတယ်ပေါ့အခု Villa တွေ့ပြီဗီလာဒီပြောပြောလို့အခုပြောသလိုပေါ့ကိုကျင်ပြောသလိုပဲဗီလာလည်းဒီအင်ဂွင်းအကောင်းဆုံးပုံစံရှိတယ်အင်ဂွင်း16ပွဲဆက်တိုက်ဒီသူပရီးမီယာလိအင်ဂွင်း16ပွဲဆက်တိုက်သူနိုင်အောင်ကစားရတယ်ပေါ့အဲ့တော့အာဆင်နယ်အတွက်ခက်ခဲမဲ့ပွဲလို့မြင်တယ်ဒါပေမဲ့ဒီနှစ်သင်းစလုံးကဂိုးသင်းပြန်မယ်တော့အောင်းမိတယ်ပေါ့အဲ့လိုတော့တွေ့ရတယ်ဒီဗီလာပါလဲပေါ့ဗီလာတော့လည်းခက်ခဲမှာပဲဒီအာဆင်နယ်ကသူကပြောအခန့်ကစားရမှာအာဆင်နယ်ရဗီလာကခက်ခဲမှာပဲအဲ့တော့ဒီပွဲကဒီအခုအမြင်ပြောရရင်တော်တော်စိတ်ဝင်စားဖို့ကောင်းတဲ့ပွဲလို့မြင်ပါတယ်ဟုတ်တယ်အကိုအဲ့တော့ကဲမြေလေးတို့ရဲ့အကောင်းဆုံးအနေထားချိန်ထားတစ်ခုရောက်ကြလာပြီပေါ့နော်အကိုတို့ရဲ့အကြမ်းမြင်တွေကိုအားကိုးပါတယ်အဲ့တော့ဒီအိမ်ကွင်းမှာပေါ့နော်အရှုံးမရှိဘူးဆိုတော့ဥဆောင်နေတဲ့ Villa ကဲအချိန်ရနေပြီဆိုရယ်စင်မြန်ကြီးအာဆင်နယ်ကဲဘယ်အသင်းကိုရွေးချယ်မှာလဲကိုကျုံဟိုဘယ်လိုပြောရမလဲအချိန်ရနေပြီအာဆင်နယ်ဆိုတော့ပြောတော့ပါနော်သူအမှတ်ပေးစရာတက်ကိုရောက်တာဘယ်နှစ်ပတ်ရှိလဲလမ်းကြောင်းတော့မပြေနေဆုံးတော့စင့်တက်မှာရှိရယ်ကိုကြီးအသိလားအချိန်ပေးရလိုက်ပါကောင်းတယ်လို့တော့လက်ခံလိုက်ပါခုကနှစ်ပွဲလာပဲသူဥဆောင်တာကောင်းတယ်လို့လက်ခံလိုက်ပါဩမနေ့ကဆိုကြာယူဆောင်တာလေဒါပေမဲ့ချိန်ရလာစင်တော့စင်ပြိုင်အောက်ကြောက်ပါဟုတ်ကဲ့ပေးနေလိုက်ပါအောင်ပြန်ပါစေရောဩတခါပဲပြန်ပါစေအချိန်ရနေရယ်ဆိုတော့
ဝါဟာရအတွက်ကျွန်တော်ကပြန်ပြီးတော့ဖိဘက်တောင်းကြည့်ရပါတော့နော်။ရှင်းရနေပါဘူး။ရှင်းရတယ်ဆိုတော့ဘယ်နှဘက်ရှိပြီလဲလို့။ရှင်းရတယ်နီးလာပြီလေနီးလာပြီအောက်ကိုပြန်ပြီးတော့အစနေကွာလေကျောချင်တာအဲ့ဒါကွာကျောချင်တာစကားလို့ကျေလို့အတော်ကုန်နိုင်နေတာတည်တယ်အဲ့ဒါကြောင့်ရှင်းရလာပြီနီးလာပြီဒီလာရဲ့လက်ရှိအနေထားတော့တကယ်အကောင်းဆုံးပုံစံပေါ့အဓိကတော့ဟိုအသိနှစ်သိန်းလောက်ကောင်းပါတယ်နှစ်သိန်းလောက်ကတကယ်ဟိုဒီဘွဲဖြေပြောင်းလဲနိုင်ငံသားသမားရှိရဲ့နေပြနှစ်ဦးရဲ့ view ဟာတွေကလည်းနည်းနည်းပို့ပြီးတော့ဒီလူတခြားနေပြတွေလည်းဆိုင်သူ next level တစ်ခုရောက်နေပါတယ်ဆိုတော့နေပြတွေအတွေ့အကြုံပိုင်းရှိကြတယ်ဆိုတော့ပြင်းချင်းလည်းရှိကြတယ်ဆိုတော့ပွဲကောင်းတစ်ပွဲတော့ဖြစ်လာမှသိကြတယ်ဒါပေမဲ့ကျွန်တော်တခုလေးစိုးရိမ်တာအားစင်းတဲ့ခံစစ်ပေါ့ဟုတ်တယ်စိတ်နဲ့ဆယ်ကလူတန်တောင်းလောင်သူသုံးခုပေးရဘိုင်းရင်ပေးရဆိုတော့ထိတ်တန်းကိုသူညင်စင်းမှာပါနေတဲ့ဒီတိုက်စစ်ကစားသမားတွေရှိတယ်ဗီလာရဲ့တိုက်စစ်ကိုသူမိနစ်90ခဏနိုင်ပါမလားဘလို့တောက်ခံမလဲကြည်ရတာပေါ့ဆိုတော့အဲ့ဒီပြောကအချိန်ရနေပြီနော်အကိုအချိန်ရတော့အချိန်ရလေခံစစ်ကောင်းတယ်ဟာ6ကိုသိမ့်မယ်မဲ့နောက်ကဂူပေးနေတုံးတာပဲလေဟုတ်တယ်မလားဆိုတော့ဒီပွဲအနေထားရဆိုရင်တော့ကျွန်တော်အသေးအရေးဆုံးရွေးတာတက်ဆိုင်ကျွန်တော်ထုံးစံတိုင်းပေါ့ကျွန်တော်ရဲ့ကျွန်တော်ရဲ့ဝတီတိုင်းအနေနဲ့ကိုပေါ့ဒီပွဲတော့ကိုပေါ့ကျွန်တော်အရေးရွေးတယ်ဟုတ်ကဲ့ဘာလို့လဲနှစ်သင်းလုံးမှာပွဲဖြစ်ပြောင်းတဲ့ကစားသမားတွေရှိရဲ့အထူးပြအာဆန်နယ်ဆိုကျွန်တော်ဟိုဘယ်လိုပြောပြီးခဲ့တဲ့ရှေ့ပွဲဆိုကိုပြည့်ပြောသလိုဟိုဟိုဖာဂီတိုင်းကိုအာဆန်နယ်မှာမြင်လိုက်ရတယ်ဟုတ်တယ်ဟုတ်တယ်ကိုစခွန်မှာတွေ့ရတယ်တော့ကပီးကန်ကြီးအချိန်ဖာဂီတိုင်းကျွန်တော်တို့ခေါ်တယ်ဟုတ်တယ်ဟိုဟာဖာဂူဆိုင်ချင်းကြီးကြီးနေတဲ့အချိန်မှာကိုတွင်းလွန်သွားတယ်ဆိုတော့တကယ်ကိုတွင်းပြသွားတယ်အဲ့လိုမျိုးအာဆန်နယ်မှာမြင်လိုက်ရတယ်ဗျာမြင်ရတော့ကိုမျောလို့ရအောင်ပါတော့သူပွဲချိန်နောက်ဆုံးမိနစ်ဝီစီမမှုတ်ချင်အချိန်ထိကိုဟုတ်တယ်အာဆန်နယ်ကလည်းကိုရနိုင်တယ်ဖီလာကလည်းကစားမှာတယ်ဟုတ်တယ်ကိုရနိုင်တဲ့အနေထားဆိုတော့ကိုအမြောက်ကျွန်တော်ပူကြိုက်တယ်ရွေးချယ်မှုတစ်ခုပေါ့နော်ပြီးကြကြခြေစုံတစ်ဖက်ထဲကိုပဲရက်ရတော့မယ်ဆိုရင်တော့ကဲအဲဘယ်လိုပြောမလဲအာဆန်နယ်နဲ့ဆိုင်ကျွန်တော်အက်စတရိုမီကပူကြိုက်တယ်ဟုတ်โอเคကြီးနေထားရအောင်သူရဲ့အရာရောကစားပုံရောအဖဖတ်ကောက်ဖတ်ဖတ်ကောက်ဒါပေမဲ့ဘယ်လိုပြောမလဲနေမြင့်တက်ကြရကြားရမှာကိုပေါင်းအပေါ်ကတော့ပူသေးကြတယ်ရွေးချယ်မှုနေနေကတော့ကျွန်တော်ဗီလာပူကြိုက်လိုက်တာโอเคပါကိုကျုံရဲ့ငါကြိုသိနေတဲ့အနေထားမှာဗီလာကိုရွေးချယ်သွားတယ်ဒီဘက်ကကဲဘိုင်းပြစ်ဟာရွေးချယ်လဲအကိုကဘော်ဒီပေါ့အာလောက်ပြန်လောက်ပြန်ပြီဘက်ကရထားကြပြီနော်လောက်ပြန်ပြီဟိုကဘော်ဒီကိုကျုံပြောလို့ဘူးပဲဒီဗီလာလဲဗီလာအလျောက်ပေါ့သူလည်းကစားမှာပဲသူလည်းတွန်းကစားမှာပဲအာဆင်နယ်လဲအာဆင်နယ်အလျောက်ကစားမှာပဲဟုတ်တယ်ဒါပေါ့အဲ့တော့ဒီဘောကျကျစဉ်းစားကြည့်ကိုမြောက်ပေါ့ကိုပေါ့ပေါ့ကိုပေါ့ဒီသူ့ဖွင့်လက်မှုက39တွင်း50နိုင်ပါမှာညီမညီလေးอ่ะအဲ့တော့ဒီကိုပေါ့ကမစိုးလှရဲ့ပေါ့ဒီ body အနေနဲ့ကျတော့ဟိုအကိုနဲ့ကိုကျုံတော့နည်းနည်းမတူပြန်ဦးဟာကိုကျုံကဗီလာသဘောကြတယ်အကိုကျတော့ဒီကြီးပေါ့ဒီသူ့ရဲ့ body ကြီးပေါ့ body ကြီးကအာဆန်နယ်က level 80ပေးထားတယ်အဲ့တော့အဲ့ကြီးကိုနည်းနည်းစိတ်ဝင်စားရဲ့ပေါ့တမအာဆန်နယ်ကန်ကြီးလာပေါ့ဟုတ်ကဲ့အဲ့တော့အာဆန်နယ်အဝေးဝင်ဟုတ်တယ်မှန်တယ်ဗီလာအဝေးအရန်ကောင်းတယ်အဲ့တော့မနေ့ကစားမှာပေါ့မနေ့ကစားပြီမဲ့တကယ်ဂိုးရနိုင်ခြင်းနဲ့ရကြည့်ရင်တော့အကိုအာဆန်နယ်ကိုကြိုက်တယ်ပေါ့အဲ့တော့အခုသဘောထားတော့ဒီအာယူပေါ့အဝေးဝင်ဆိုရင်မဲ့အာယူကိုရဲဝင်ကြိုက်မယ်အဲဘိုးပေါ့ဗီလာဂိုးသမားမတူလည်းသိရဘာဒီနတ်အာဆန်နယ်ရဲ့ထွက်သွားတဲ့ကစားသမားပဲနော်အရှိကနီးပြရလဲအာဆန်နယ်ထွက်သွားတဲ့နီးပြသူတို့ရဲ့တွန်းအားတွေကတိုက်တယ်ဘယ်အဖြစ်ကိုဟုတ်ပါတယ်တောင်းတနိုင်မလားစိတ်လျှော့ကဘာချမ်းမြန်နော်မာတီတီတီစိတ်လျှော့စိတ်လျှော့စိတ်လျှော့အဲ့တော့ဒီတိုင်းတော့မလုပ်နဲ့နှစ်ဖူးတောက်ကြီးစောကြပါနှစ်ဖူးတောက်ကြီးကဲဟုတ်ပြီကဲအဲ့တော့ဒီဘက်ကဘိုင်းပြရတော့သူပြောသွားတော့အာကြီးပြေတော့ပြန်နေအောင်ဝင်ကောင်းငယ်မှာဘယ်ချိန်ကြလာမလဲတော့မသိသေးဘူးပေါ့နော်သွားတော့ပြန်နေတော့ဝင်ကဲဟုတ်ပါပြီအဲ့တော့ညနေတော့ဒီဘက်မှာဆိုလို့ရှိရင်ဒီမှာဗီလာနဲ့ညနေတော့ရဲ့အာကြီးပေါ့နော်သူဒီဘက်က brother ကတော့သူကတော့ထုံးစံတိုင်းပဲဗီလာကူပေါ့ပေါ့နော်ဒီဘက်က brother ကတော့ကဲစင်ပြန်ကြီးပြန်မယ်တဲ့သူကတော့ပြောတာပဲအဲ့တော့ညနေတော့တွေဒါကတော့ဘသူအချမ်းမြင်ဘသူကြိုသိနေလဲဆိုတော့ဒါပိတ်ကားထဲမှာစောင့်ကြည့်ရမယ်ပေါ့နော်ကာဂျမန်နဲ့သမီးကဘလို့ဆုံးဖြတ်ပေးမလဲညနေတော့စောင့်ကြည့်ပါမယ်အခုလို့ညနေတော့လှလှပပလေးကဲစင်မြန်ပေးပါတော့ဒါတော့ sport အင်ကြီးအရန်လာလာเนาะဒီဇိုင်းလေးတော်တော်ကြိုက်ဒီနေ့တော့မြန်နေအကြိုက်ဆုံးပဲဒီအင်ကြီးကိုအဲ့တော့ဒါတော့ sport လေးကျေးဇူးများကြီးတင်ပါတယ်နောက်တစ်ပတ်မှလည်းဘလို့စိတ်ဝင်စားစရာကောင်းတဲ့ပွဲနေနဲ့လာအောင်လဲဆိုတော့ပရိသတ်ကစောင့်ကြည့်ပေးပါနောက်တစ်ပတ်မှပြန်တွေ့ပါမယ်ရှင်